ရည်ရည်စွာနှုတ်ခွန်ဆတ်တာပါတယ်။အမှပါဝင်နေတဲ့စီပွားရေးအတိုင်အိုင်းဝိုင်းမှအမှုဆောင်အရာရှိအမှုဆောင်အရာရှိချုပ်များညီလာခံခေါင်းစဉ်ကသန်းတဲ့အဲ့ဒီလိုဒေသနယ်စီပွားရေးဖွံ့ဖြိုးတိုးတက်မှုကိုပေါ်ဆောင်မှာအစိုးရပုပ်ကလိကမိဖက်ပြို့ခါလဲများစွာအရေးပါပါတယ်။အစိုးရပုပ်ကလိကမိဖက်ပြို့ပူပေါင်းဆောင်ရဲမှုဟာနိုင်ငံများရဲ့စီပွားရေးဖွံ့ဖြိုးမှုအထုသဖြင့် အခြေခံအဆောက်အုံများဖွံ့ဖြိုးမှုအတွက်အကျိုးရှိစေမှာဖြစ်ပါတဲ့ဆီနဲ့ကိုရီးယားအာဆီယံဆက်မှုနေပညာဆိုင်ရာပူးပေါင်းဆောင်ရွက်မှု